ကျွန်တော်တို့အားလုံးပဲဒီမှာပါဒီ channel တူတူဒီနေ့အဆက်များကိုစိုက်ရွေးဆွဲပြီးဈေးရောင်းပါလားချင်ပါအဲ့ဒါဆိုရင်ဒီ channel ကိုပထမဆုံးဒီမှာပါအားပြရနေတဲ့ကြည့်ပါဦးငါအားဖြင့်ငါစလုံးလေးကိုဒီ channel ပါရေးလို့ရှိရင်အောက်ကနေပြီးတော့ ငါအားဆိုရင်ဒီချေလို့ငါဆက်လုံးလို့ဆိုပြီးတော့ဒီမှာပါတော်လေးတွေကြည့်ပါအောင်ငါလေးကိုလည်းဒီချေလို့ဒီမှာပြထားတဲ့အဆက်ကလေးတွေတိုင်းဆက်ပြီးဆက်ကြည့်ကြရအောင်နော်ဆက်ကလေးတိုင်းဒီချေလို့ဒီချေလေးပြီးဆက်ပါမယ်ဖြည့်ရထားပါဖြည့်ချေလို့ကငါပုံလေးကိုအဆက်ကလေးတွေနဲ့ဆက်ပြီးတော့ဆိုတော့ဆေးရောင်းကချေကြည့်ကြရအောင်နော် ကျေရွာကငါပုံလေးကိုလည်းဆေးရောင်းလေးတွေချက်ပြီးသားပြီဆိုတော့ဒီချက်အခုလုပ်ကြတဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ဒါတို့ကလေးတို့အားလုံးလည်းအိမ်မှာကြည့်ပြီးတော့ကြည့်ပြီးပါအောင်နော်တတ်တာ